ယခုအစီအစဉ်ကတော့မြမလီဆန်းဆန်းမျိုးရဲ့ဖြောပြတင်ဆက်မယ့်အစီအစဉ်လေးပဲဖြစ်ပါတယ်ရှင်ချောတော့ညီလူတိုင်းချစ်နေသည်ဒီနေ့မှာတရင်ချိနာသည်မင်းသမီးလေးရွှေသိမ်းနေပြီလူတိုင်းနှုတ်ဖြားမနာရန်သူရေပန်းစားနေသည်ဒရာနီမြန်းချစ်နှက်ခံပလီသမီးမျက်လုံးရှူလို့မစုံညီသမယာကင်းကြီးမရီသာမှုသူမြတ်တဲ့စုရိညီဒေရှိစုတောင်းတဲ့ကြောင့်နဲ့ဖန်သည်ကဘာလေးမှပြောစရာရွှင်စရာအထူးသယုံဆောင်သည်တစ်ခုဩဟာစဉ္ညံတန်ဝိနဘံမူသူဉ္စစီကတာကဘာရွှေတုံတည်းမိမောင်လေးကြည့်နေသည်သူလာတော့မှဆုံးကြည့်စံကြည့်မြင်မောလာပါပြီဒီဘဝမှာမနည်းရရင်ဖြင့်ကြည့်ဒုက္ခမိဖြစ်စီလေးမိဆုမိသည်ချင်းလေကောင်းခါဇီဝနေပိုင်နိုင်သည်မူမလင်းမိရွှေတုံတည်းကာကျုံပြောင်းမှဆုမိသည်ပရိသတ်လက်ခုတ်တန်ကြာပြင်မှုလို့မမဖြင့်ချိန်မနိုင်သိမနိုင်ညီညိုင်မလားခွေမောင်းတွေးမချိပါဘီအသေးတရားရာရင်တလက်လက်နဲ့ပင်မနောရဘဝင်မာကရုငရင်ရွှေဘရုမာချာအချက်ကိုလေအဟုန်လာဟတ်တလူဖြစ်သည်ညကဘာလီမပြောစရာရွှင်စရာအထူးသယုံဆောင်သည်လက်ခုအောမဆူညံတန်ဝိနဘံမှုသူညံစီကတာကဘာရွှေတုံတည်းမောင်လေးကြည့်နေသည်သူလာလို့မဆုံးကြည့်စံကြည့်မောလာပါလီမမနီ